จม้าตีด่าတော့ပြန်ဆိုတာမေးဝဲွာပြန်ဆိုတယ်မေးဝဲပါအဲ့တော့မေးဝဲွာဆိုတော့မပေါက်ဘူးမပေါက်ဒါမဲ့ဟေမမဟေမလဲဆိုလေးရောပြန်ပြီးတော့ပေါက်လာဝင်းမာလေးနေစီမိလေးခူကနောက်တော့အဲ့ဒီမိုးရမတီကိုမဟေမဆိုတယ်လို့ပဲထင်ရတာဂျုံများလေးအားချပါရင်မင်းလို့ပုံနေတော်မနော်နဲတို့တင်သာမော်တို့ပါလို့လဲဆိုခဲ့တယ်အဲအများကြီးပြန်ဆိုပါနောက်ဆုံးဆိုတာစိုးစန္ဒတော်သူကြတော့ကျမအတန်ရောဟန်တော့ကျမတို့နဲ့အန်ကိုက်လို့ဖြစ်နေတယ်ပြန်ဆိုတည်းမှာအမေကတော့ပထမဆုံးကျမသိတာတော့ပြန်ဆိုတာမေးဝဲွာပြန်ဆိုတယ်မေးဝဲပါအဲ့တော့မေးဝဲွာဆိုတော့မပေါက်ဘူးမပေါက်ဒါမဲ့ဟေးမမဟေးမလည်းဆိုလေရောပြန်ပြီးတော့ပေါက်လာပြန်ပြီးကြွလာအဲ့ဒီမှာနောက်ဆုံးဘယ်လိုဖြစ်လို့ကျမအပြင်လဲမထွက်လူလဲမသိနာမည်ပဲသိပြီးတော့နေဆိုတော့နောက်ဆုံးအဲ့ဒီမိုးရမတီကိုမဟေးမဆိုတယ်လို့ပဲထင်ရတာနောက်ကလေးကြတော့အင်းဆိုတာနဲ့ကြည့်ရတော့အဲသူ့ကိုဘူပိုင်လို့ပဲထင်ကြတာထင်ကြအဲ့တော့မှနောက်ပိုင်းမှာဆရာတွေကလည်းဆိုင်ရေးဆရာတွေနဲ့ဆိုတာနဲ့တွဲတွဲပြီးတော့မြမအတန်နဲ့ပြန်လုပ်ပေးတယ်ဟုတ်ပါဘာပြန်ဆိုတွေများပြီးတော့အမားတွေများလာကြတယ်လေအမားတွေများလာကြတော့အရှိရလူတွေနစ်နာမှဆိုလို့လုပ်ပေးတယ်ဆိုတော့ဘာအဲ့ဒီတော့မှဟေမန်နဝဲပထမတော့ဟေမာပဲဟေမန်နဝဲဒါပေမဲ့ကျမကမဟေမာဘူးကျေးဇူးတင်တယ်ဘာလို့ကျမကအပြင်းလဲမထွက်တဲ့လူပြန်လွယ်လွယ်ဝင်းဝင်းဒီဝေးလာရင်းနေနေမေဟိုစီဘာပဲဖြစ်ဖြစ်ကျမတချင်းကိုဒီလိုပြန်ဖော်ပေးတဲ့အတွက်ဘာပါလဲအဆက်မပြတ်လို့ဖြစ်နေတော့ကျမတချင်းကအခုဆိုပဲဘာပဲပြောလဲကျမအဲ့တချင်းဆိုတဲ့အချင်းက18နှစ်ကျမအခု89နှစ်နှစ်ကာလတချင်းရတာအောင်ပါပဲဒီကလေးတွေထဲတောင်ကြည့်ရုံနဲ့ထင်တယ်နော်အဲ့ဒါလောက်ကိုကြာနေပြီလေဒါပေမဲ့အခုချိန်ဒီလူငယ်တွေရဲ့နားထဲမှာရောတချို့လူကြီးတွေရဲ့နားထဲမှာရောမကြိုင်းသေးဘူးမပြောက်သေးဘူးမပြောက်သေးဘူးအဲ့ဒါနည်းနည်းမိန်တဲ့အချိန်မှာမဟေမာပြန်ဆိုပေးလို့တော့ပြန်ပြီးတော့တတိယလာဆိုဖြစ်ပြီးတော့ဘာဖြစ်ဖြစ်ကိုယ်တချင်းကိုကိုပြန်ဆိုကိုဝင်းတာတာပေါ့ဘာဖြစ်ဖြစ်ကို့ကိုလည်းပြန်ပြီးတော့လူတွေကနည်းနည်းတိလာကြမှာပေါ့အဲ့ဒါဝင်းတာပါတယ်အဲ့တော့သူ့ကိုဝင်းတာတယ်ဗာသူ့အူဆုံးကြီးပြန်ဆိုတဲ့လူတွေနောက်ပိုင်းကတော့အကုန်လုံးအများကြီးဆိုကြတော့အဲ့ဒါတွေတော့ကျမဟိုနေဖြစ်တော့ဘူးအကုန်လုံးကျေးဇူးတင်တဲ့သူ့မူသူ့ဟန်နဲ့ပေါ့လေဟိုဗာလဲနောက်ဆုံးကျမလေးလေးဝါနဲ့ကိုအောင်ရေဆိုလဲအဲ့ဒီတချင်းကိုနှစ်ယောက်ဆိုလဲကျမအန်အောလို့ဟဲ့ဘလို့ဆိုလဲမသိဘောတော့ပေါ့လေဒီတချင်းကိုသူတို့လဲဆိုပဲနော်ဟိုနေတို့တင်သာမော်တို့ပါလို့လဲဆိုခဲ့တယ်အများကြီးပြန်ဆိုပါတယ်ဒါပေမဲ့ဟုတ်ကဲ့အကုန်လုံးပြန်ဆိုတော့မစိတ်ကြိုက်ဖြစ်ခြင်းဆိုလဲဘယ်လိုပြောအမ်ဟိုသူ့ဟန်နဲ့သူတော့ဆိုနေကြတာကောင်းပါတယ်မဟေမာလည်းကောင်းပါတယ်ဒါပေမဲ့ तू ကလည်း तू စတိုင်လေးတစ်မျိုးပေါ့နော်ဒါပေမဲ့ကျမတို့ကရိုးရိုးမြမသားစစ်စစ်ဆိုတော့ကိုယ့်ရဲ့ဆိုထားတဲ့ဟန်အတန်တိုင်းပဲလေနည်းနည်းတော့နှစ်သက်တာပဲအဲ့တော့နောက်ဆုံးဆိုတာစိုးစန္ဒတော့ပြန်လွေလွေဝင်းဟင်းနေဝီလာရင်ငငယ်ရေအဲ့ဒါကြတော့ဟုတ်တယ် तू နောက်ဆုံးဆိုသွားတာပဲဟုတ်လွဲ့နာလေကျမတည်တဲ့လောက်ပေါ့လေပြန်လာတော့မသိဘူး तू ကြတော့ကျမအတန်ရောဟန်တော့ကကျမတို့နဲ့အန်ကိုက်လို့ဖြစ်နေတယ်เนาะကြံတဲ့လူတွေတည်းသူ့ဟန်တဲ့သူကောင်းကြပါတယ်မကောင်းမဟုတ်ကောင်းတယ်ဒါပေမဲ့ကိုနားနဲ့အဆက်တာတော့အဲဆိုးဆန္ဒထုံးနောက်တော့တခုချင်းတည်းတာနောက်ဆုံးပေါ့လေချစ်ခုနေဖွဲ့ကဖွဲ့ကသူ့ကိုຫນွယ်ဆိုးဆူလိုက်ခြင်းလေဆိုင်းเสียရစစ်ကူးနဲ့လေเนาะချစ်သူကအနာမှရှိရင်တောင်မှလေးနဲ့သွားပြီးတော့သူဘေးသားပါရှင်လွယ်ဆိုးဆိုးလိုက်ချင်းနေဆိုတော့စိတ်ကူးရင်ပြီးတော့ပြောတယ်ဟာချစ်ခုရေခွေလာခွေလာသူ့ကိုလွယ်ဆိုးဆိုးလိုက်ချင်းနေအမေမဟေမာဝေဟင်းမပါလဲသူ့ကိုလွယ်ဆိုးဆိုးလိုက်မယ်ကွယ်ချစ်ခုရေခွေလာခွေလာသူ့ကိုလွယ်ဆိုးဆိုးလိုက်မယ်ကွယ်ဆိုးလိုက်မယ်ကွယ်ဆိုတာအနာမှာအနေရန်ချစ်သူကရှိနေတဲ့အချိန်ကိုဆိုးနေတာလေဆိုးလိုက်မယ်တဲ့ဒီပဲတင်လဲမတူပါဘူး तू ကတော့ဘိုင်းမှာဆိုလိုက်တာတော့ तू ကသကလုံးတစ်လုံးလေးပြောရတဲ့အတွက်ကိုကိုချစ်သူကဘေးမှာရှိတယ်လို့အဓိပ္ပာယ်ရောက်သွားတယ်အဲဘယ်အဓိပ္ပာယ်ရောက်သွားတယ်မှန်တယ်ကဲမူရင်းအဓိပ္ပာယ်ကတော့စိတ်ကူးနဲ့က
ဟုတ်ကဲ့ဒီလားကိုသားမှရှိတယ်ရှိတယ်စိတ်ကူးရင်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဒီနေနေလို့ဟိုဆရာရဲ့နည်းနည်းစဉ်းစားကြည့်လေဟိုတချင်းရဲ့ပိုင်းမှာလားတောင်မန်လေးများရနိုင်ရင်တော့လူချင်းသာကွဲဆိုတာဒါမှချစ်တဲ့သူရှိရဆိုတာဒါစိတ်ကူးပြီးတော့သွားနာတယ်နော်အဲ့တော့စိတ်ကူးနဲ့သွားနေတာစိတ်ကူးနဲ့ပဲသူနှွယ်သူဆိုတာပေါ့ဆရာရဲ့ဟိုပထမတော့ကျွန်မဩဆိုရင်ဆိုပသေးပေါ့ကိုတဲ့ချင်းဆိုတာကိုတော်ဟုန်နေဖြစ်တဲ့လို့ဒါပေမဲ့နောက်ပိုင်းစာသားတွေကအဲ့လိုဖြစ်တာတော့လူတွေကအမားလေကြာရင်အမှန်ဖြစ်သွားတယ်အမှန်ဖြစ်သွားရင်စာရေးဆရာရဲ့ဘာပဲဖြစ်စိတ်မကောင်းလေသူကသူ့စိတ်ကူးနဲ့သူဟုန်နေဖြစ်တာအဲ့ဒါကြောင့်လို့ဆရာတို့ကနေတစ်စက်အဲ့ဒီအမှန်လေးတွေကိုတော့ဖြစ်စေချင်ပါတယ်လို့အဲ့ဒါပဲဟုတ်ကဲ့ပါ